ချလားသွားသောကြီးကူမောင်မှပေါန်းတို့ဒီကနေ့တာမန်ကာလ18ကြိမ်မြောက်တနုံနေ့နေ့မှဖားရတဲ့ကျန်းစာကတော့ရှင်လူကအခန်းကြီး၁နှစ်အခန်းငယ်73မှ28ထိဖြစ်ပါတယ်။မိုင်မဲသောတထေးရဲ့ပုံဥပမာကိုမိတ်တော်မူထားပါတယ်။တထေးကြီးကသူ့နောင်ရေးအတွက်လဲမီးစိုက်ပြိုးရေးကိုစူးစမ်းလုဆောင်ပြီးထွက်ရှိလာတဲ့အသင်းအုပ်တွေကိုစပဲကြီးအကြီးကြီးတွေစောင့်ပြီးတိတ်ထားမယ်။နောက်နှစ်ပေါင်းများစွာအတွက် สาได้ตอดไล่นิยมไปโซပြီးတော့ปျောနေချိန်မှာพยาธิคินก็อะเทนหลุมไมตင်းวิญญาณကိုดีญ่ามาเบงาเปียนตองเมตင်းสุสงท่าดาฤใบตุတွေ့ผิดออกมะแลลูกไม่หนอมบาเดะยะนี่โลกมาตะเทฤอลุษญ์ฤကိုอลุตมะฤกะตะเทตะเทมาบอสลูกขอจักบาเดะยะนี่จ้างสาเดมาတော့พยากะ ဘုံမြင်တဲ့ကလောဘကြီးတဲ့တသိကိုအသင်လူမိုက်အယူလိုခေါ်လိုက်ပါလေမှန်ပါတယ်ခဏယာယီနေထိုင်ရမယ်ဒီလောကအသက်အတွေ့ပြင်စင်တာထခါဝေရနေရမယ်ကောင်းငွေနိုင်ငံတော်အတွေ့ပူပြင်စင်တဲ့တာပေါ့တနေ့တည်ရမယ်ဆိုတာတောင်းမတည်ဘူးဆိုမှတော့အယူပေါဗျာအဲ့ဒါနမတ်၁လောဘကြီးတဲ့အယူလိုခေါ်ပါတယ်နမတ်၂အယူကတော့ တိတ်တီအယူးပါပဲ။စာလံအခန်းကြီး၁၄အခန်းငယ်၁တိစာလံအခန်းကြီး၆၃အခန်းငယ်၁တွင်မှအတူတူရေးထားတာကယူမိုက်တော်သူကဖျားမရှိဟုမိမိ၏စိတ်แท้၌ပြောဆို၏။ဖျားရှိမှတောင်းမစင်စားတတ်တဲ့အယူးပါပဲ။အဲ့ဒီအယူးကိုမေးကြည့်လိုက်ရင် "तू မြင်တာပဲ तू ဖြေတတ်ပါလိမ့်မယ်"မင်းဒီကဘာပေါ်မှာဘယ်ကရောက်လာတာလဲ။ အမေကမွေးလို့ရောက်လာတာမင်းဒီကဘာပေါ်မှာဘာအတွက်အသက်ရှင်တာလဲစားတော့ပြီးနေဖို့ပါပဲမင်းသေးလို့ဒီလောကကထွက်ခွာသွားရင်ဘယ်ရောက်မှာလဲသင်္ချိုင်းရောက်မှာပါတော်တော်လေးပဲတိတဲ့လူကိုအယူလိုခေါ်ပါတယ်လက်ွေကြကြဒိဋ္ဌိအယူလဲရှိပါသေးတယ်သူကတော့ဖယားကိုယုံတယ်ဒါပေမဲ့ तू နေုံထိုင်ပုံက ဒိတ်တီတယောက်လူပဲနေတယ်။သူကဖះကိုယုံတယ်။ဒါကြောင့်ဖះကျောင်းသွားတယ်။ဒါပေမဲ့သူကဖះမတီးရှိသလိုနေထိုင်နေတဲ့သူဖြစ်ပါတယ်။နံပါတ်3အယူကတော့မထီလေးစားပြုတဲ့အယူဖြစ်ပါတယ်။လှောင်ပြောင်တတ်တဲ့အယူတုတ်တကြာအခန်းကြီး14အခန်းငယ်9မှာယူးမိုက်တော်သူတို့သည်ဒူးစေအဖြစ်ကိုမထီလေးစားပြုကြ၏။ ကျေးခွနယ်စေခွနယ်လီခွလို့ရမယ်ဆိုတာကြားရရင်မတိလေးစားနဲ့ပြပြန်ပြောကြတယ်ကို့အပေါ်မကောင်းတဲ့သူတွေအတွေ့မေတ္တာပို့ရမယ်ဆိုတာကိုလှောင်ပြောင်ကြတယ်ရန်သူကိုချစ်ရမယ်ဆိုတဲ့တရားကိုလှောင်ပြောင်ကြတယ်ကားတိုင်းပေါ်ကတက္ကစီစုကိုဘာသာရေးခေါင်းဆောင်တွေကလှောင်ပြောင်ခဲ့ကြတယ်လို့ပေါ့ဤသူသည်သူတစ်ပါးကိုကဲ့တင်တတ်၏ကို့ကိုကိုယ်မကဲ့တင်နိုင်ဘူးလား เกดนี่ศีพยาหม่านยิงอะคุละวะกะต่ายบอกะซิงเกบะงาโดยုံบะเมฮ่าๆๆอะลูบ่ามติญ่ามติหล่องเปียงเกรตเอยอายุดิบะเป้ตาสนาโดกะตวนเตเนตะลินตะเมยะสนิอีหนองเบอะบอมะตะเตล้องทิศาชีจิงโกเลอะเดิบเบ่ชีมันตูรุหมะติจาบะบูเอร่าอายุตะเมียวบะเป้นัมเบ4อายุกะโดคริสเตียนอายุบะเป้ เอมาอูยัวกูตวาจะเดตบิรออิ2ปาฮาตะคีซูอภังขันยะอัตถขันละยะรากูเปียวบิไส้ปแ่เนจิงมาตะคีซูกะตูโรเนอตูคยี้ตวาบิจ้านซารืโกชี้ญปยาดอมูบาเดอะรี่อภิเพ่แมดงกะตะคีซูกะตูโรโกอยูโลขอเกเดหมอบพูลามินโดตอรอยูเดออองดุย ခရိဒေါ်ဒီကျန်းစာလာသည့်အတိုင်းအသေးခံပြီးတေယာမပြန်းရှင်ရမယ်ဆိုတာမတိချဘူးလားလို့မိန့်တော်မူခဲ့ပါတယ်အခုခေခရိယန်တွေလေကိုယ့်လက်ထဲမှာဖရာဘခင်ရဲ့မြုပ်တော်ထွက်စကားကျန်းစာအုပ်ရှိရတဲ့အမယုံကြဘူးလေအဲ့ဒါကိုခရိယန်အယူလို့ခေါ်ပါတယ်နမငါအယူကတော့ကျွန်တော်တို့အားလုံးယူးတဲ့အယူပါပဲအဲ့ဒါကို လဝါကတိုင်တော်ရဲ့အယုရီကိုခေါ်ပါတယ်။လောကီသားတွေအတွက်တော့ကျွန်တော်တို့ကလဝါကတိုင်ဝါရကိုဆွေးไကင်ထားလို့ကျွန်တော်တို့ကလောကစီစဉ်ဥစ္စာအပျော်ပါးတွေကိုစွန့်လွတ်တာတွေကြောင့်ကျွန်တော်တို့ကိုလောကီသားတွေကအယုရီကိုခေါ်ကြပါတယ်။ Corinthians 2:13အခန်းကြီး1အခန်းငယ်8မှာလဝါကတိုင်ဤတရားစကားသည် ပြည့်စည်ခြင်းတို့ရောက်ပြီသူတို့အတွေ့မိုင်မဲသောအရာဖြစ်တော်လဲကေဒီညင်းခံရမိသူငါတို့အတွေ့မူဖျားသခင်ဘုံတကိုးတော်ဖေးသည်ကျွန်တော်တို့ခရိယန်ဒီကလဝါကတိုင်ကိုမြင်လိုက်တာနဲ့ဖျားကငါတို့ကိုအဲ့ဒီလောက်ချစ်ကြောင်းတိယာမပြန်းရှင်စေနိုင်တဲ့ဖျားသခင်ဖြစ်ကြောင်းကျွန်တော်တို့သိမြင်ကြပါတယ်လက်တွေ့ဘဝမှာလေ လေ growing, 1, 2, ာကနဲ့ဝါဒအတိုင်းသိခံတယ်ခွင့်လွတ်တယ်အနစ်နာခံတယ်အကောင်းမြင်တယ်မေတ္တာထားတယ်ဆိုတာတွေကြောင့်ဘဝမှာအောင်မြင်ကြတာတွေကိုလက်တွေ့မြင်နေရပါတယ်ဒါကြောင့်သင်ကခရစ်တော်တွဲယူမလား၊나소တွဲယူမလား။ໃຈရဲ့လမ်းကိုရွေးပါ။ကဲတင်းခြင်းကိုပို့တော့လမ်းတည်ခြင်း၍ခက်ခဲ၏။ပြည့်စုံခြင်းကိုပို့တော့လမ်းကကျယ်ပြီးလွယ်ကူတယ်။ ကြိုက်တဲ့လမ်းကိုရွေးချယ်ကြပါဘာသာသူတို့နာသိင်သူအားလုံးပေါ်ဖရာသခင်ရဲ့ကောင်းကြီးမင်္ဂလာများခံစားကြရပါစေ